ှာဆိုလို့ရှိရင်တော့ပရိသတ်ချက်တဲ့နှမညာရှင်မက်ကကီမိုးဖိတ်ခေါ်ထားဖြစ်ပါတယ်ဟတ်ချ်လောင်းဆိုရင်အမရောက်လာပါတော့ဟုတ်ပါမင်္ဂလာပါမင်္ဂလာပါဟုတ်မင်္ဂလာအမလာရဲဆိုပြီးတော့အမနဲ့ပတ်သက်တဲ့တခြင်းတွေညင်းရတယ်ဟုတ်ကဲ့ဟိုပြောမယ်ဆိုလို့ရှိရင်တော့ဒီဝီတို့အရန်သားဆွဲပြီးတော့အမအရန်သဘောချကျမပေါ့နော်ကျမဆိုတခြင်းနှောက်ထောင်ပြီးတော့အော်ခန်းစားချက်နဲ့တိုက်ဆိုင်လိုက်တာရဲ့ဟုတ်ပါမင်္ဂလာပါနော်ဟိုတခြင်းလေးကကောင်းလိုက်တာအတန်လေးကလည်းကောင်းလိုက်တာဆိုစသည်ရဆိုတော့ဒီကျမနဲ့ပဲပရိသတ်တွေမိတ်ဆက်ပေးရအောင်နော်ဟုတ်ကဲ့โอเคအယုံဆုံးမှဒီကျမဆိုတဲ့ချင်းလေးကိုဆိုပြခဲ့တဲ့ပုံလေးပြီးတော့ပရိသတ်တွေအတွက်ပေါ့နော်ဒီချင်းကိုဘယ်လိုခံစားချက်တွေနဲ့အမအကောင်းဆုံးဖြစ်အောင်လို့ဆုံထားလဲဆိုတာလေးအယုံဆုံးမိတ်ဆက်ပါအောင်ရှင်ဟုတ်အာဒီချင်းလေးကိုစဆူပြစ်တာအဲ့လိုပေါ့နော်ဒီတကူတော်ခွေအတွက်တချင်းနေစဆူနေပြီပေါ့နော်ဆူနေတဲ့အချိန်မှာအာကိုဝေကြီးနဲ့ရင်းနှီးခွင့်ရတယ်ဟောပေါ့ဒီကိုပြုတ်ပြေဆောင်ကနေတဆင်ပေါ့နော်ကိုဝေကြီးနဲ့ရင်းနှီးခွင့်ရတယ်ရပြီးတော့မှအဲ့လိုပေါ့ဟိုကိုဝေကြီးမှတချင်းရေးထားရရှိလာပေါ့နော်ဆိုတော့အားနဲ့ရှိတယ်ဆိုတာနဲ့အားနဲ့သူရေးထားတဲ့တချင်းကိုတီးပြတာပေါ့နော်တီးပြီးတော့ဆူပြတဲ့အခါမှာအဲ့တချင်းကိုကိုပြုတ်ပြေဆောင်ကဆူပြတာကေကေနဲ့လိုက်မယ်ဆိုတာလေကိုပြုတ်ပြေဆောင်ကတီးတော့လေငကိုရဲရကိုကေကေအတွက်အဲ့လိုရွေးပေးထားတဲ့သဘောပေါ့နော်ဒါကေဘူးနဲ့ဆိုလိုက်မှာဆိုအာနေကြီးလည်းအဲ့ဒီချင်းလေးကိုနားထောင်ရင်းနဲ့အရန်ကြိုက်သွားတယ်ကြိုက်သွားပြီးတော့အာနေချက်ချင်းပဲရန်ကုန်ပြန်ရောက်တော့အာနေကိုကြီးစီပြေးပြီးတချင်းအမြန်သွားယူပြီးတော့ချင်းတီးပေါ့နော်တီးပြီးတော့ဒီအခွေထဲမှာဒီတိုက်တော့ဟောပေါ့ဒီတိုက်တော့ခေါင်းစဉ်ပေါ့နော်ပြေးဖို့စဉ်းစားကြတဲ့အခါမှာအဲ့လိုပေါ့ဟိုကြီးကြီးတို့ကဒါဟိုပထမဦးဆုံးโซโลแอลบั้มလည်းဖြစ်တယ်ဆိုတော့ဟိုทูทูชาလေးလည်းဖြစ်ရှင်တယ်ပေါ့เนาะအမှတ်တရလေးလည်းဖြစ်ရှင်တယ်ဆိုတော့ဒီဟိုကောင်းစင်နေစဉ်းစားကြရပေါ့เนาะစုံပလုံထားအပြင်ကတခြားကောင်းစင်ရောပေါ့เนาะဒီအခွေတွေကတခြင်းကောင်းစင်မဟုတ်ပဲတခြားဟာတွေစဉ်းစားကြရတဲ့အခါမှာအဲ့လိုပေါ့နောက်ဆုံးကြတော့အဲ့ကျမဆိုတဲ့ဟာလေးသွားတွေ့ရပေါ့เนาะအော်ကျမဆိုတော့ဘယ်သူမှတိတ်မတုံဘူးပေါ့เนาะဒီ title ကောင်းစင်နေနဲ့ပြီးတော့အဲ့လိုပေါ့ဟိုနည်းနည်းလေးလဲဟိုဆန်းဆန်းလေးဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးကိုအကြံပေးတာကကျတော့ကိုကတီရောကိုဖြည့်ဖြည့်စုံပါပေါ့နော်ကျမပဲလုတ်လိုက်တော့ကျမလုတ်ကေကလည်းအဲ့လိုတခုဆိုလို့ရှိရင်အကူတွေကိုအများနဲ့အကြံဉာဏ်တောင်းတယ်လေဆိုတော့အဲ့သူတို့ကလည်းအကြံဉာဏ်ပေးတယ်ကေလည်းကြိုက်တာနဲ့ဟို title song လေးနေနဲ့လည်းပေးပြစ်သွားတာပေါ့နော်ဟုတ်ဆန်းသွားတယ်လို့ပြောလို့ရတယ်ဟိုခုနကတော့လည်းဝီပရိသတ်တွေကို surprise ကြီးလို့ပြောထားတယ်အစတော့လည်းပြောသွားတယ်ပိတ်မှလည်းပြောသွားတယ်အခုနောက်တစ်ခေါက်ထပ်ပြီးပြောချင်ပါတယ် surprise စီရှိပါတယ်ဝီတို့နဲ့အတူတူပေါ့နော်မက်ကီမိုးနဲ့အတူတူပရိသတ်တွေကလည်းအတူတူရှိနေပြီပေါ့နော်โอเคအဲ့တော့ဒီကျမဖြစ်ပေါ်လာပုံလေးကိုပြောသွားတာပေါ့နော်ဒါဒါပေမဲ့နောက်တစ်ခုအနေနဲ့ဒီတချင်းလေးဒါစပြီးတော့ဖြစ်ပေါ်လာပုံအစစ်စစ်ကိုပြောသွားတာဆိုပေမဲ့ဒီတချင်းဆိုတဲ့အခါမှာရောခံစားချက်တွေရပေါ့နော်အရန်ပါနေတယ်လို့ပဲကိုရီနားထောင်လိုက်ခဲ့ရပေါ့နော်အရန်ကိုချိတယ်ဆိုတော့ကိုရီရောပါနေရလားပေါ့နော်အဲ့တော့အမကေကေမိုးအနေနဲ့ကောဒီတချင်းဆိုတဲ့အခါမှာခံစားချက်နဲ့ထပ်တူကြသွားသလားပေါ့ဒါလေးနဲ့လည်းသိချင်သေးရဲ့ရှင့်ဘယ်လိုပြောမလဲဟိုခံစားချက်နဲ့အဲ့လိုပေါ့ကိုယ်ခံစားချက်နဲ့သွားပြီးတိုက်ဆိုင်နေရတော့မဟုတ်ဘူးဒါပေမဲ့အဲ့လိုပေါ့နော်ဟိုရေတို့ဒီအတန်နဲ့အလုပ်လုပ်ရတဲ့သူတွေကြတော့တချင်းတစ်ပုတ်ကိုဖန်တီးတဲ့အခါမှာအဓိကအဲ့လိုပေါ့ဟိုဒီဥမာဟိုတရုတ်ဆောင်နေဆိုလို့ရှိရင်ဟိုတရုတ်ပါအောင်ပေါ့နော်တဒံလုံးတရုတ်အဲ့လိုဟိုအဲ့လိုပေါ့နော်ဟိုတရုတ်ဘယ်လိုပြောမလဲဟိုတရုတ်ပါအောင်လို့တရုတ်ဆောင်ရတယ်ဘကေတို့ကြတော့အတန်နဲ့တရုတ်ဆောင်ရတဲ့သူတွေပေါ့နော်ဆိုတော့ဟိုဒီတချင်းလေးကလည်းဒီကောင်မလေးတယောက်ကျမဆိုရဲကောင်မလေးတယောက်ရဲ့အကြောင်းကိုရေးထားတာဆိုတော့ကေကလည်းဟိုအဲ့နေရာကိုဝင်ပြီးတော့မှပေါ့နော်ဟိုဆိုလိုက်တဲ့သဘောပါပဲပြီးတော့ဟိုအမတ်တရအနေနဲ့ကတော့အဲ့လိုဒီတချင်းလေးမဆိုခင်ပေါ့နော်ကေအဲ့လိုနှစ်ပတ်လောက်ကအဲ့လိုပေါ့ဒီအဲ့ကောင်မလေးဒီကျမဆိုရဲကောင်မလေးတယောက်ရဲ့mood ကိုပေါ့နော်ထည့်ထားလိုက်တာပေါ့ထည့်ပြီးတော့มาအဲ့လိုမျိုးပေါ့ဟိုအိတ်မှုနယ်ပဲနေနေရပေါ့เนาะအဲ့လိုမျိုးအဲ့တချင်းစာသားတိုင်းပဲအဲ့လိုပဲနေနေဗာလို့လဲဆိုတော့မြင့်ပြတ်သွားမှာဆိုလို့ဆိုဟိုအဲ့တချင်းလေးကကြတော့ဟိုတချို့တွေကသူများရေလာတော်တော်များလည်းပြောတချို့တွေဆိုကြည့်တယ်တဲ့ဒါပေမဲ့လွယ်မယ်လို့ထင်တာပေါ့เนาะဒါပေမဲ့တကယ်တကယ်ဆိုကြည့်ရဆရာတော့ဟိုခတ်လိုက်တာပေါ့เนาะအဲ့လိုပြောဟိုဘာလို့လဲဆိုတော့ကေကေကအဲ့ဒါလေးကိုဘယ်လိုပြောမလဲရှာဖွေတွေ့ရှိသွားတာပေါ့เนาะဘယ်လိုလဲဆိုတော့အဲ့တချင်းကဘယ်လိုပြောမလဲဟို expression ကောင်းကောင်းနဲ့အဲ့လိုခံစားသက်ဝင်မှုပါမအဲ့လိုပေါ့ဒီတချင်းကပုံပေါ်မဲ့တချင်းမျိုးဖြစ်တယ်တချို့တချင်းတွေကြတော့အဲ့လိုပေါ့ဟို vocal power ကအရန်ပြတော့ဟိုဘယ်လိုပြောမလဲ vocal power အရန်ပြမှပေါ်တဲ့တချင်းမျိုးရှိရတယ်တချို့အစင်းမျိုးကြတော့ဒီခံစားသက်ဝင်မှုဘိုင်းကိုအသားပေးတဲ့တချင်းမျိုးရှိရအောင်နော်ဆိုတော့ဒီတချင်းလေးကအဲ့လိုမျိုးတချင်းလေးဆိုတော့ K ကဟိုလိုမျိုးဟိုအဲ့ဒီဟာကိုဒီဟိုပေါ့ဒီရင်ထဲမှာထည့်ထားလိုက်တာပေါ့အဲ့ကောင်မလေးနေရာနေနေပြီးတော့မှအဲ့လိုနှစ်ပတ်လောက်ဟိုအဲ့ဒီမုန်နေပဲနေတာနေပြီးတော့အဲ့ဟုတ်ဆိုအဲ့ recording ဆိုတော့လည်းအဲ့လိုမီးမြိတ်ပြီးဆိုတာအော်အဲ့လိုပေါ့နော်မုန်မကတ်ပါဆိုဆိုဟိုအဲ့ဒီအမတ်တရားလေးရှိပါတယ်အဲ့တော့တည်သွားပြီကိုရီကာရာကီဆိုရင်မီးပိတ်ဆိုတော့ဟုတ်ကဲ့ဒီတော့အဲ့လောက်ပဲအဲ့လောက်တောင်မှဒါအမအနေနဲ့အားဆိုင်ထားခဲ့လို့ပရိသတ်တရားဒီတချင်းတစ်ပုတ်ထဲနဲ့အမဆိုပြီးတော့ဖြစ်လာအောင်ပေါ့နော်အားပေးခဲ့ကြရလို့လည်းထင်ပါတယ်ပြီးတော့ဒီတချင်းက main clip တော်တော်များများရဲ့ခံစားချက်နဲ့လည်းအရင်ကတိုက်ဆိုင်နေရဖြစ်တဲ့အတွက်နားထောင်လိုက်တာနဲ့အော်
ကိုအကြောင်းပဲဆိုနေတယ်လို့အဲ့လိုမျိုးလေးခံစားရပါတော့เนาะအခုလက်ရှိမှာလည်းဒီကျမပြီးတော့အမရဲ့တခြင်းလေးတွေအများကြီးကိုလည်းမျိုးမျိုးတော့ထပ်ပြီးတော့လည်းနားထောင်ရတယ်လက်တလုံးမှာဆိုလို့ရှိရင်လည်းမျိုးတို့ forever group ကနေပေါ့เนาะဒါမိုဘိုင်းဝင်ရတင်ခဲ့တာဆိုလို့ရှိရင်လည်းမျိုးတို့ဖော်ရဘဂရုပကနေပေါ့เนาะဒါမိုဘိုင်းဝင်ရတင်ခဲ့တာဆိုလို့ရှိရင်လည်းမျိုးတို့ဖော်ရဘဂရုပကနေပေါ့เนาะဒါမိုဘိုင်းဝင်ရတင်ခဲ့တာဆိုလို့ရှိရင်လည်းမျိုးတို့ဖော်ရဘဂရုပကနေပေါ့เนาะဒါမိုဘိုင်းဝင်ရတင်ခဲ့တာဆိုလို့ရှိရင်လည်းမျိုးတို့ဖော်ရဘဂရုပကနေပေါ့เนาะဒါတေချာလေးမှုသိမ်းပြီးဆိုတော့တခြားတခြင်းနေ
ဲ့သင်္ကေတသချင်းဆိုလို့ရှိရင်ဒါကကျတော့ तू อ่ะဟိုမြစ်တာဟိုမြစ်တာတရားကိုခြေခံထားတဲ့သချင်းပေါ့နော်ဆိုတော့အဲ့သချင်းကျတော့အဆွေးမှုနဲ့သွားဆိုလို့မရပြန်ဘူးဆိုတော့အဲ့လိုအပျော်မှသချင်းကလည်းနည်းနည်းလေးဆိုတော့အပျော်မှဟိုအေးစေးလေးပြောတဲ့အပျော်မျိုးလေးပဲအဲ့လိုမျိုးပေါ့အဲ့သချင်းလေးဆိုတော့ဒါဆရာမြင်မှုအောင်ကတော့ဒါ focus guide လုပ်ပေးတယ်ဆရာကတော့ကြီးရဲ့လက်ဦးဆရာပေါ့နော်ကြီးကြီးဒီသချင်းတွေဟိုပေါ့ဒီကိုပိုင်သချင်းတွေစမလုပ်ခင်တည်းကအဲ့လိုကြော်ညာသချင်းတွေနောက်ဒီဟိုပေါ့ MRTV4 ရဲ့ဟိုပေါ့theme song လေးတွေနောက်ဒီ Miss Mima War တွေပါဆိုရင်ဆရာပဲခေါ်ဆိုတာလေဆိုတော့ဆရာအဲ့ထဲကဟိုကိကိကိုအဲ့လိုပေါ့ focal guide လဲဟုတ်တယ်အဲ့လိုပါတော့ဆရာအဲ့လိုမျိုးကိကိကို train ပေးတာပေါ့နော်အဲ့လို harmony ပါဆိုအစမဆိုတတ်ဘူးဆရာခေါ်ဆိုတော့မှအဲ့လိုဟိုကြော်ညာသချင်းတွေပါဆိုနေတခါတည်း harmony ပါထက်ပေါ့နော်အဲ့အဲ့လိုမျိုးဆိုရင်းနဲ့မှဟိုအများကြီးအတွေ့အကြုံရပြီးမှဆိုတတ်လာတာပေါ့ဟုတ်ဟုတ်ကဲ့ပါဟိုပြောရမယ်ဆိုလို့ရှိရင်တော့ကိုအကောင်းဆုံးဖန်ကြီးလေးလေးကိုဆိုတာဖြစ်လာလေးလေးပဲပေါ့နော်အမမတ်တိုင်နေလို့ပြောလို့ရပါတယ်နောက်တစ်ခုအနေနဲ့ပြောရမယ်ဆိုအမကဒီအနုပညာလောကတွေကိုဝင်ရောက်နေတာဘယ်တော့မှစပြီးတော့ဝင်ရောက်တာလဲပြီးတော့ဘလောက်ကြာပြီလဲနောက်တစ်ခုပရိသတ်တွေပြောနေကြတာကြားတာကအမအနုပညာမျိုးရှိတယ်ဘာပဲပြောနေရဲဆိုတာလည်းနည်းနည်းပတ်သက်ပြီးတော့လည်းနည်းနည်းပြပြပြောအောင်ရှင့်ဟုတ်ကဲ့အာကေကေကဒီပေါ့ဘယ်လိုပြောမလဲအာတချင်းနေစားလို့ဖြစ်တာကတော့မကြသေးဘူးဒါပေမဲ့ဒီလောကရဲ့ရောက်ပြီးပြိုင်ပွဲပြိုင်တာကကျတော့2017ပေါ့နော်2017ဒီမြန်မာဘီယာဟုတ်ကဲ့မြန်မာဘီယာလောက်တဲ့မြန်မာဆူပါစတာချင်းစုပြိုင်ပွဲဆိုတော့အဲ့တော်တော်ကြာပါပြီ2017ဆိုတော့လေဟိုအဲ့ဒီမှာပြိုင်ပြီးတော့အဲ့တော့လည်း19လောက်ပဲရှိအောင်ပဲအရန်ငယ်သေးရဲ့အဲ့ဒီမှာပြိုင်ပြီးတော့ third runner up လာမယ်ရဲ့အဲ့တော့ဆိုမမေ့ရနေနဲ့ jewel ပါတယ်ကိုအောင်ထက်ပါအဲ့ဒီတုန်းကသူတို့ကသူတို့နဲ့ friend တွေပေါ့နော်အရန်ခင်တယ်ဆိုတော့ဟိုအဲ့ဒီထဲကစပြီးတော့မှဟိုစဝင်လာလို့ပြောလို့ရတယ်ဒါပေမဲ့တကယ်နဲ့တချင်းလောက်တာအကြတော့ဟိုဟာဒီ quality နဲ့အိမ်မလေးတချင်းလေးအဲ့ဒါလေးထွက်လိုက်တယ်ထွက်ပြီးတော့နည်းနည်းကြာတော့မှအဲ့လိုပေါ့ဟိုဘယ်လိုပြောရမလဲအာဒီတင်ရတယ်ဆိုတဲ့ချင်းလေးကို MTV လေးနဲ့လေ MTV လေးနဲ့တင်လိုက်တယ်တင်ပြီးတော့ဒီတကူတော့ကိုတက်စပြတဲ့ချင်းနေစားလို့ဖြစ်တာပေါ့နော်ခုနပြောတဲ့ဒီအနုပညာမျိုးရိုးကကြတော့ကြီးတို့ဟွာအာမချောစုခင်ဟုတ်ကဲ့ချောစုခင်ကကြီးတို့ရဲ့အမတဝမ်းခွဲပေါ့နော်အမတဝမ်းခွဲဟုတ်ပြီးတော့ဟွာလီယိုတို့ယူရီတို့လေဟုတ်ကဲ့အိမ်မဆောင်ရပဲသူတို့တွေကလည်းအာတဝမ်းခွဲပဲဟုတ်ပြီးတော့ဟွာတေးကိုဇလိုင်းอ๋อโอเคสไลด์ครับสไลด์ก็แหละอโกตะวันเว้ยเว้ยอ๋อเออยายอยู่ฤดิบ่เนาะอยู่ฤดิทะชินนี่สู่จ้ามาบ่ฤดิโอเคหว่าตัวทะชินนี่ลูลุชินเนี่ยอโกก็ไปตั้วไปอปูแก่บ่เนาะอะคือดิจม้าอโกเล่เดมาแล้วอโกยีไปได้ทะชินอ่ะ4บุ๊กหลอกป่ะอ๋อโอเคป่ะก็แล้วก็ตั้วสู่ในမျိုးฤดิไปด้วยไม้ลูไม้ฤดิโอเคอะไรอ่ะโอเคไม้ลูอ่ะยังก้าวจ๋าเลยอตันเนี่ยก็เลยก้าวเลยสู่กูเนี่ยเนี่ยตะชาสิအဲ့လိုဆိုတော့ဒါတော့အနုပညာလောကတွေကိုစတင်မျိုးဝင်ရအောင်နောက်တစ်ခုအနေနဲ့ငွားသိချင်သေးရရှိသေးတယ်။ဒါပါလဲဆိုတော့ကီကီမိုးဆိုပြီးတော့အတန်ဆိုတာနဲ့ပေါ့နော်ဟိုလူတွေကနားထောင်လိုက်တာနဲ့အတန်ကိုဆွဲသွားတယ်လို့ငွားတော့ထင်တယ်။တခြားကွဲထွက်နေရပေါ့နော်။အဲ့တော့ကိုယ်တိုင်အနေနဲ့ရောဟိုတချင်းလေးတွေဆိုခုကျမလို့တောင်းစုလို့ပေါ့နော်။နောက်ပြီးတော့ဂျင်းတ်တယ်လို့ငွားဆိုရင်ဂျင်းတ်တယ်အရင်ကြိုက်တာ။အဲ့တချင်းလေးဆိုရင်လည်းဆွေးတဲ့ဘက်ပေါ့နော်။အလွမ်းအဆွေးအဲ့လိုဘက်မျိုးဟိုကီကီမိုးအနေနဲ့ရောပို့ပြီးတော့အားတန်နေရလားကိုယ်တိုင်အနေရောဘယ်လိုပုံစံမျိုးတွေကိုကွဲထွက်ပြီးတော့ဗောနော်ဟိုစိုးခြင်းသေးလဲဗောနော်အားနဲ့ပတ်သက်ပြီးသိချင်လေးရှင်ဟုတ်အမနဲ့ပြောရင်တော့ဂီကအဲ့လိုဗောတချင်းဆိုရင်ဟိုလိုမျိုးဟိုအနှီးလေးရမ်းကြိုက်တယ်အဲ့လိုနီနီမျိုးမျိုးလေးရမ်းကြိုက်အဲ့ဒါကြောင့်မို့လို့လဲဟိုကိုရှိလာတဲ့ဟိုတချင်းနေဆိုလို့ရှိရင်အဲ့လိုလေးတွေလည်းဟိုဖြစ်နေတာဘယ်လိုပြောမလဲဟိုတိုက်ဆိုင်တာဗောနော်ပြီးတော့ကိုတကယ်တချင်းရွေးတဲ့အခါလဲအဲ့လိုတချင်းလေးတွေပဲဖြစ်ဖြစ်နေတတ်တယ်ပြီးတော့အဲ့လိုအမျိုးဆိုလို့ရှိရင်လဲလုံးဝအမျိုးဟို EDM လေအဲ့လိုမျိုးပုံစံမျိုးကြိုက်တယ်အခုနောက်ပိုင်းအဲ့လိုပေါ့ဟိုအရင်တုန်းကဆိုချင်တာလေးတော့ရှိပါတယ်ဟို R&B လေးလေဟို R&B ပုံစံလေးအခုဒုတိယခွေမှာတော့အဲ့လို R&B ပုံစံလေးတွေထည့်မယ်ပေါ့နော်ဆိုတော့တချင်းဟိုပုံစံလေးတွေပြောင်းပြီးတော့ပေါ့နော်အဲ့လိုထည့်ဖို့တော့စဉ်းစားထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့စောင့်နေပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီချင်တော့အများကြီးရှိတယ်ဒါပေမဲ့အချိန်တိုင်းလာရထပ်ပြီးတော့မေးဖို့ကတော့ project တွေအချိန်လေးခြံထားပေးရအောင်မယ်ဆိုတော့လေနော်အဲခုနကငါဝီကိုခဏခဏပြောရတယ်နော် surprise စီစီရှိတယ်ဆိုတဲ့အကြောင်းလေးဘယ်လိုမျိုး surprise လေးများဖြစ်မလဲ
โอเคป่ะถ้าเราปริศนาดิบ่เนาะพี่รู้คิดติปุ๋มมีซีซั่นโกจี้นี่ล่ะสรเอาเลยพี่รู้ติจินเน่พี่รู้แมกเกยไอ้ขุยลีเล่ละส่งไปจินเน่ถ้าจังพี่รู้เยถ้าคิดติปุ๋มมีซีซั่นโกจี้นี่บาเลยสรทีวีเลโอแบ็คกราวด์มาทาพี่รู้เซลฟี่ลีย้ายพี่รู้พี่รู้เยคิดติปุ๋มมีเพจกาโพสออกมาคอมเมนต์นี่ไปๆมาบาရှင်เออဟုတ်ပြီเนาะทีนี้อะไรเงี้ยไปๆมั้ยสรุปရှင်พี่รู้อ่ะเปลี่ยนพี่รู้แม้ไหนพี่รู้มาขุยลีดิโอแม้ผักไว้ตามมาဖြစ်ไปเนาะทีนี้ตินหน้าได้โพสป่ะเนาะဟုတ်တယ်ทีนี้ตินหน้าได้โพสออกมาဖြစ်ไปแกทีแล้วအခု break လေးကတော့พี่รู้ปริศนาดิโกซามีไปล่ะเฉยๆပြည့်သွားပြီဆိုတော့နောက်ပြေးကြလို့ရှင်ပြည်သက်တွေဘက်ကနေပြီးတော့မှဒိုင်ဖုန်းခေါ်ဆုံးမှုဖြစ်ပါတယ်ခဏနေလို့ရှင်ပြည်သက်များအားလုံးနဲ့ပြန်လည်ဆုံတွေ့ချင်ပါတယ်ရှင်အခုချိန်ကတော့ပြည်သက်တွေအနေနဲ့ပေါ့နော်ဒိုင်ဖုန်းခေါ်ဆုံးပြီးတော့မှဒါပြည်သက်ချက်တယ်နမချင်တူလည်းဖြစ်တယ်ပြီးတော့ကျမရဲ့ဘဲခိုင်ရှင်လည်းဖြစ်တယ်အဲခေမိုးရောက်ရှိနေတာဖြစ်ပါတယ်ဖုန်းခေါ်ဆုံးလို့ရပါပြီရှင်ဟုတ်ကဲ့ပါဖုန်းနံပါတ်ကတော့39950996ဖြစ်ပါတယ်ပြည်သက်တွေအနေနဲ့မင်းချင်တဲ့မင်းကိုအများကြီးရှိမယ်လို့ယုံကြည်ပါတယ်ရှင်အခုပဲဖုန်းဆက်လိုက်ပါဆက်ဖီလှလှလေးလည်းမျှော်နေမှာနော်ဟုတ်တယ်ဖုန်းခေါ်တဲ့အခါမှာ TV တန်လေးတိုးပေးဖို့မျှော်ပါနဲ့နော်ဒီနေ့ကခုနကတော့ငွားရောကဒါကျမရဲ့ပတ်သက်ပြီးတော့ဗောနော်တချင်းနေနဲ့ပတ်သက်ပြီးတော့မေးသွားတာဗောနော်နောက်ထပ်ထပ်ပြီးတော့သိချင်တာရင်းလည်းအများကြီးရှိနေမယ်လို့ထင်ပါတယ်နော်ဟုတ်ကဲ့အဲအခုအဲ comment ဆိုလို့ရှင်ပထမဆုံးဖုန်းခေါ်လေးဝင်လာပါပြီနော်ဝင်လာပြီထင်တယ်နော်ဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါရှင်ခသက်ပြမေးစီစဉ်ရပါရှင်ဟုတ်ကဲ့မင်္ဂလာပါခသက်ပြမေးစီစဉ်ရပါရှင်ဟယ်လိုဟုတ်ကဲ့ဟယ်လိုအေးဟုတ်ကဲ့မင်္ဂလာပါခသက်ပြမေးစီစဉ်ရပါဟယ်လိုဟုတ်ကဲ့ဝင်းနဲ့တိုင်းကြောပေးပါရှင်ပြောလို့ရပါပြီမေးပါရှင်ဟယ်လိုမေးပါကြားပါတယ်ဟယ်လိုကြားပါတယ်ရှင်ကြားပါတယ်ဟုတ်တယ်ဒီတော့နားထောင်မယ်နဲ့ဝိနေတိုင်းပြောပြပါတော့ဟုတ်အပ်ဘလောက်ရှိသွားပြီလေလို့အော်ဟုတ်ပြီဒါရယ်နောက်တစ်ခုอ่ะရောဒီရောရရရှိပြီလားအော်ဒါလည်းလိုတာပေါ့နော်ဟုတ်ပြီနောက်တစ်ခုอ่ะရောရှိသေးလားဒီရောဘာយ៉ាងလေးတွေໃຊလဲလို့ဘလို့စားစားတွေໃຊလဲဟုတ်ပြီဟုတ်ကဲ့ပါအေးမိခုလေးခုပေါ့နော်ပြီးသွားလို့ရှိလို့ရှင်နောက်ဆုံးကျချင်းလေးတစ်ပုဒ်ကဆိုပေးခဲ့ပါလို့ဟုတ်ကဲ့အဲ့ဒါရှိရယ်အဲ့ဒီစီတင်ရောရှိပါတယ်နော်လည်းလည်းချစ်ပါရဲ့လို့ချစ်ပြီးပါမယ်တအားလှပါရဲ့လို့ချစ်စရာကြီးတပါရဲ့ရှင်ဟုတ်ကဲ့ဘယ်ရဆက်တာလဲရှင်ဟုတ်ကဲ့ညီမလေးဘယ်ရဆက်တာလဲအော်ကြောက်ပြောဘူးဖြေဦးတယ်ဖြေဦးအဲပထမအဦးဆုံးမေးသွားတာကအသက်ပေါ့နော်အသက်ဘယ်လောက်ရှိပြီလဲတဲ့ဟုတ်အသက်ကအခု29ပါအာ91 born ပါဟုတ်ဟုတ်ကဲ့ပါအဲအဲ့ဆိုနောက်ထပ်တစ်ခုအနေနဲ့ပြောသွားတာကကြာတော့ချစ်သူရှိပြီလားတဲ့နိုင်ငံရေးကိုရေးနေတယ်ဘောအမမေးပေးဝါနော်ချစ်သူရှိပြီလားတဲ့လူပါပဲအေးဆေးပါပဲအော်အချစ်ရအေးဆေးပါချစ်ရအေးဆေးဘာရောင်ကြိုက်လဲဘာဆားဆားကြိုက်လဲတဲ့ဟုတ်အရောင်ကတော့အနက်ရောင်ကြိုက်တယ်အခုနောက်ပိုင်းကျတော့ဒီလိုအရောင်လေးတွေအဝါရောင်လေးအစိမ်းလေးတွေပိုင်းရောင်လေးတွေမျိုးကြိုက်တယ်ဟုတ်အစားစာအစားစာကကျတော့ချင်းငန်းဆက်ကြိုက်တယ်ဟာမိတ်ကလေးဆိုတာလဲနော်အရန်ချစ်ပါတယ်လို့ပြောပြပါတဲ့ဟုတ်ကျေးဇူးတင်ပါတယ်ဘုရားလည်းတော့မမေးလိုက်ရအောင်တချင်းဆိုပြပေးပါလားတဲ့ချင်းဆိုပြပေးပါတဲ့ဆိုပြဟုတ်ဆိုပြပေးပါတဲ့ဟုတ်ကဲ့ကဲပြီးတော့အော်နောက်တော့ဝင်လာပြီဟုတ်ကဲ့နောက်ထပ်ဖုန်းကောပါရှင်ဟယ်လိုอ๋อเปลี่ยนจ๋าว่ะพี่โอเคโหอาชีพก็တော့ปริศนาติบักก็นี่ပြောသိရှင်เนี่ยเมโกเนี่ยแหละหมายชื่อเยปุ๊ดเอาด้วยရှင်ทะชินนี่จองแล้วชื่อเยตี้นี่จองแล้วชื่อเยแทบပြီးทับพวกคุยนี่จองแล้วชื่อเยပြီးတော့ဒီหาเนี่ยปะทะပြီးတော့ဒီคุยเนี่ยปะทะပြီးတော့มา MTV ဘလုံးလေးย้ายဖို့စဉ်းစားထားလဲဆိုတာလည်းအားကြီးပါပဲလို့ထင်ပါတယ်เนาะဒီကဖုန်းဝင်သွားပြီဆိုလို့ရှိရင် TV တန်းမဆောက်ပါနဲ့เนาะဟိုအရင်နှမြောက်ဖို့ကောင်းတယ် TV တန်းဆောက်နေလို့ဆိုရင်ဖိမေတို့ကခုနဟယ်လိုဟယ်လိုဆိုအကြာကြီးပေါ့အဲ့မှာအချိန်နေကြောက်ရတယ်လေအကြာမလို့တခါတည်းဖိမေနဲ့တိုက်ရိုက်ပြောပြပါရှင်တော့ TV တန်းတော့မကြအောင်เนาะမကြရပါမယ်လဲစောင့်နေတာပေါ့เนาะအမချိန်နေလဟာတက်တွေဖြစ်ကုန်ပါတယ်ရန်ကုန်မှာတော့နေပူတယ်เนาะဓာတိဦးတို့တာယာနေတယ်တချင်းတို့ဖြစ်တော့ရန်ကုန်မှာနေပူတယ်အော်စီမှာအခုကမရတော့ပါဘူးအရင်တချင်းနေဆိုခြင်းနေပါပဲโอเคဖုန်းခေါ်ဆိုလို့ရပါပြီရှင်အဲဖုန်းနံပါတ်ကတော့39950995466ဖြစ်ပါတယ်ဖုန်းဆက်လို့ရှိရင်လည်းအမြဲပြောနေကြပါ TV တနေတူပြီးတော့မှဖုန်းခေါ်ပေးထားပါဒီနေ့ရဲ့ comment အောက်မှာလည်းဟို selfie ပုံလေးတွေပေါ့ comment လေးမန်းငယ်ပြီးတော့မှ cancel လို့ရပါသေးတယ်ရှင်โอเคအာမကေရဲ့အခွေ၅ခုအတီတီကိုမေးဖောက်ပေးသွားမယ်စီစဉ်ရှိပါတယ်အဲ့တော့တကယ်လို့အချိန်တူနေရဆိုလို့ရှိရင်မြို့မြို့ရဲ့တင်းကညီမလေးတွေရပေါ့နော်ဟိုဒါမင်းနိုင်ပြီးတော့ဒီကြကြလေးရွေးချယ်ပြီးသွားမှာပါနော်ဟုတ်ပါတယ်ကဲသူတို့ selfie တွေဆွဲနေကြတာဖြစ်မယ်ဖုန်းတော့ဖုန်းခေါ်မယ် selfie တွေဆွဲနေတော့ hello hello မော်တော်ဘုတ်မောင်းနေ hello hello မင်္ဂလာပါဆက်လေးဘောဆက်တာလား hello ဟုတ်ကဲ့မင်္ဂလာပါခက်တဲ့ပြမယ့်စီစဉ်ရပါရှင်ဟုတ်ကဲ့ပြောပါညီမလေး
Hello. เอ็งจะมาเลยมาเนี่ยทายาเปียวไปบ่เนาะทีวีตามไม่ส่องเว้ยเนี่ยมาเนี่ยทายาเปียวไปบ่ฮอดညီမလေးပြောပြောမင်းရှင်နဲ့မိကုန်းလေးချင်းမင်းနဲ့အားပေးနေတယ်ပေါ့။အော်ဟုတ်ပြီပြောပြပါမယ်အမြဲတမ်းအားပေးနေတယ်ပြီးတော့လောမကြားလားကြားတယ်ညီမလေးကြားတယ်ပြောအမပြောနေတယ်အမကြားတယ်အမအမြဲတမ်းအားပေးနေတယ်လို့အော်အဲ့ဒါပြောပြမယ်နော်အမြဲတမ်းအားပေးနေတယ်ဆိုတဲ့အကြောင်းပြောပြမယ်ဖြစ်တယ်ဆိုတဲ့အကြောင်းလည်းပြောပြပါမယ်ပြီးတော့ညီမလေးဘာများသိချင်သေးလဲဟယ်လိုညီမလေးအမနဲ့ဒါရိုက်ပြောပြပါလိုက်Hello. มาติเนบอลาสุยาอ๋อตะชิ้นสุบ่จ้าหอบพี่อะไรเนี่ยจะเปิบมาเมติเนบอลาสุยามาอือๆๆเปิบมาเปิบมาญาติมาเลยพี่รอติเนบอลาสุยาล่ะเปิบมาเปิบมาพี่รอญาติมาเลยเมโบชิเตลายเมกุนลีดิญาติมาอ๋อพุ่งจ๋าวาพี่กูจิตาเด้ตัวจิตาเด้เนี่ยน้าถองเลยตั๋วเลยโอ้ติวิตาน้าถองเนาะเลยวิยาเปล่าด่าเนี่ยพี่ผิดนี่เนาะเลยဟုတ်ကဲ့ဟုတ်ကဲ့တော့ဗောနများွားပဲဗောနော်ဒီတော့ဖြစ်နိုင်တယ်နောက်တော့ခေါ်ကြလို့ရှိရင်เนาะဒီဗီဇာလေးတိုးပြီးတော့ခွင့်နဲ့ထားရပြောပေးဖို့လည်းမေတ္တာရက်ခံပါတယ်အခုပြောသွားတာအရန်ချစ်ပါတယ်အရန်လည်းအားပေးနေပါတယ်လို့ပြောသွားပါတယ်အဓိကတော့အားပေးစကားဗောနော်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ဟာဘယ်ကနေဆက်တာလဲဒီနေ့မေးရမေးရအခုခေါ်ရှိဘာရိုက်ပြောပေးပါလို့တချင်းဆိုကတချင်းဆိုကိုပြောထားတဲ့တောင်းဆိုထားတဲ့ပြည်သက်တွေဒီစီစဉ်ရဲ့အဆုံးထိစောင့်ကြည့်ပေးဖို့လည်းဖိတ်ခေါ်ပါတယ်เนาะဟုတ်တယ်တချင်းကစိုးပြသွားမှာပါဖြစ်နိုင်ရင်အကုန်လုံးကိုစိုးပြစေချင်တာတစ်ခွေလုံးစိုးပြတစ်ခွေလုံးစိုးပြတကြောင်စီအမအဒီနေ့ပြန်မလွတ်ပန်းနိုင်ဘူးဟုတ်ကဲ့အချိန်လေးလက်ရှိသေးရဆိုတော့เนาะဖုန်းကောလေးတွေလက်ခံနေပါတယ်ဖုန်းနံပါတ်39450055466ဖုန်းခေါ်လို့ရပါပြီဖုန်းခေါ်တဲ့ခါမှာဆိုရင်တိုက်ရိုက်လေးပြောပြပါဗီဒီယိုနားထောင်လိုက်ဖုန်းကိုပြောလိုက်ဆိုတော့ဟမ်ပါ Hello ဆိုတာတော်တော်ကြာသွားပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒါလေးပဲပြောချင်ပါတယ်နှုတ်ဆိုမေးခွန်းကလည်းမေးရတယ် Hello ဟုတ်ကဲ့ကြားလားဒါနဲ့ပြီးသွားတဲ့အတွက်ပေါ့နော်တကယ်မေးရမယ်မေးခွန်းလေးပျောက်သွားနိုင်ပါတယ်ရှင်ဟုတ်ကဲ့ဝင်သွားပြီထင်တယ်ဟုတ်ကဲ့နောက်ထပ်ဖုန်းကောလေးဝင်လာပါပြီမင်္ဂလာပါရှင်ခသစ်ပြမေးစီစဉ်ရပါရှင်အဲ့ဒီဗီဒီယိုနားမထောင်ဘဲနဲ့ဝိနေတိုင်းပြောပေးပါဝိတီဗီတန်နေပြန်ကြားနေရပါတယ်ရှင်တီဗီတန်နားထောင်နေတယ်ဘူရောနားထောင်နေမိုးမမင်္ဂလာပါခင်ဗျပြမယ့်စီစဉ်ရပါရှင်အဲ့တီဗီတန်ဝိနေပြန်ဝိနေဖုန်းပြောနေမိနေပြီဟယ်လိုဟုတ်ကဲ့မအော်ညီမလေးမင်္ဂလာပါညီမလေးကိုလေအမတီဗီတန်နေအရန်ဆူပြီးတော့ကြားနေရလို့လေဟယ်လိုတီဗီတန်လေးတိုးပြီးတော့ဖုန်းခေါ်ပေးပါလားယင်မင်္ဂလာပါအေးညီမလေးညီမလေးဟုတ်ပြီညီမလေးဖေမေးခွန်းလေးအများမေးချင်လဲရှင်အမမေးပြပါမယ်နော်ကိုရတီးပေါ်ခုန်ခုန်လာဟုတ်ကဲ့မအားပေးနေပါတယ်လို့အားပေးနေရဆိုတော့ကြားပြောပြရန်တိုက်ပါတယ်လို့ဟုတ်ပြီအဲ့ဒါလေးပြောပြမယ်ပြီးတော့ဒီနေ့ဆောင်နေတယ်။ဒီမှာလေးဒီမီတာမဆောင်နဲ့တော့မငိုပါတော့တကယ်။အဲ့ဒီမှာတခင်တော့နောက်ဆုံးနေနဲ့ဆိုပေးသွားပါလို့။ဩဟုတ်ပြီဟုတ်ပြီအဲ့ဒါလေးပြောပြမယ်အဲ့ဒါလေးပြောပြမယ်။ပြီးတော့ညီမလေးအနေနဲ့ပေါ့နော်ဒီသိချင်တဲ့မိကုံလေးများရှိလား။ကိုယ်တိုင်မေးချင်တဲ့မိကုံလေးရှိလို့ရှိရင်လည်းမေးလို့ရတယ်။မမဘယ်နှယောက်ရှိလဲလို့။ဟုတ်ပြီငွေချင်းပေါ့နော်ငွေချင်းဘယ်နှယောက်ရှိလဲပြီးတော့ကြီးစားဘယ်နှယောက်ထားဖို့လဲ။ဒါလေးမေးလို့ရတယ်လေအများကြီးပဲ။ Hey save me soon. ဟုတ်ကဲ့ဟုတ်ကဲ့။ဘာလေးမေးချင်တယ်။မေးချင်လို့ပါရှင့်။ဩဟုတ်ပြီဟုတ်ပြီညီမလေးဘယ်ရဆက်တာလဲ။ဒီမလေးပြန်ဆက်တာဒီမလေးနော်ပြန်ဆက်တာလဲလို့ကြားတော့ကြားတော့တကယ်ငိုချင်လားအရင်နောက်တယ်နော်အရင်နောက်တယ်ဒီနေ့ချိုးလို့ရနော်နေရာတွေမပြောပါဘူးဖုန်းချသွားကြတယ်ဒီမှာဆိုလို့လားမသိဘူးလိုက်လာပါစို့လားအမတို့ချစ်တဲ့အပိနေတယ်ပြီးတော့ကျမဆွေတချင်းလေးကိုစုပ်ပြပါတယ်ပြောသွားတယ်ပြီးတော့ငွေချင်းဘယ်နှယောက်ရှိနေလဲဟုတ်ငွေချင်းက4ယောက်ပါဩ4ယောက်4ယောက်မှကြီးက3ယောက်မြောက်ပေါ့နော်ဩ3ယောက်မြောက်ဟုတ်ကဲ့ပါအမျိုးတော်ညာမင်းကလေးလားဘောနိုးရဲ့ဂျာလီကမင်းကလေးလားဟုတ်ပါမင်းကလေး3ယောက်ယောက်ဂျာလီတယောက်အကြီးဆုံးကအမပြီးတော့အကူပြီးတော့ကေပြီးတော့ညီမပေါ့နော်ဩပျော်စရာဟုတ်ပြီပျော်စရာပျော်စရာကောင်းတဲ့မိသားစုပေါ့နော်ကဲဒီတော့ပရိသတ်တွေဘက်ကနေပြီးတော့ဟိုတကယ်ဟိုမဖုန်းတွေခေါ်ပြီးတော့အခုလိုမျိုးမင်းကလေးမေးမြန်းပေးတာကျေးဇူးတင်ပါတယ်ဖြစ်နိုင်လို့ရှိရင်တော့နောက်နေ့တွေမှာတော့နော်အခုလိုမျိုးဖုန်းတန်တီဗီတန်တွေပြန်မကြားပါပဲနဲ့တီဗီတန်လေးတိုးပြီးတော့ခေါ်ပေးမယ်ဆိုပို့ပြီးကျေးဇူးတင်ပြီးမှာပါရှင်ဒီတော့ဝီတို့ပြောခဲ့တဲ့လိုမျိုးပဲအခု selfie ပုံလေးတွေလည်းရိုက်ပြီးသွားပြီလို့ထင်ပါတယ်နောက်တစ်ပိုင်းကြလို့ရှိရင်ပရိသတ်တွေဘက်ကနေပြီးတော့သိချင်မယ်ထင်တဲ့မေးခွန်းတွေကို Facebook comment ကနေပြီးတော့မေးထားတဲ့ဒီမေးခွန်းလေးတွေကိုပြန်လည်ပြီးတော့မေးမြန်းပေးသွားအောင်မှာဖြစ်ပါတယ်ရှင်အခုတော့အစီအစဉ်ကိုခဏလေးညနာခွင့်ပြုပါနော်
ခုချိန်ကတော့ပရိသတ်တွေပေါ့နော်ဒီ video ခသစ်ပြမေး Facebook comment မှာမေးထားတဲ့မေးခွန်းလေးတွေကိုပြန်လည်ပြီးမြင်ပြပေးမယ့်အချိန်လေးဖြစ်ပါတယ်အချိန်တိုင်းတာရပေါ့နော်မြန်လေးမေးပေးမယ်အမြန်လေးမေးပေးလိုက်ပါမယ်နော်အဲပထမဦးဆုံးအနေနဲ့ဒီမှာမေးထားတဲ့မေးခွန်းကကြတော့ဒီနေ့တင်ထားတဲ့ post အောက်မှာပေးထားတာဖြစ်ပါတယ်ရဲရဲမြင့်မြတ်ဆိုတဲ့ကောက်ပိုင်ရှင်ကမေးထားတာပါခသစ်ပြမေးရတဲ့မမများအားလုံးနဲ့မမကေကေမုံမင်္ဂလာပါတဲ့မကကေမိုးအမြဲတမ်းအားပေးနေပါတယ်တဲ့မကကေမိုးမှာမောင်နှောကဖနေအောင်ရှိလဲတဲ့ဒါကကုနာပြောသွားတယ်ပေါ့နော်မမကြိုက်တဲ့အကောင်လေးပုံစံကဘလို့ဖြစ်မလဲတဲ့စိတ်တက်ကြတဲ့အချိန်မှာဘလို့မျိုးနေတက်လဲတဲ့အဲကျမတချင်းနဲ့ရှင်းတဲ့တချင်းကိုအရင်ကြိုက်ပါတယ်တဲ့အဲဒီထက်မကလည်းအောင်မြင်ပါစေဆိုပြောထားပါတယ်ရှင်အဓိကကတော့ကြိုက်တဲ့အကောင်လေးပုံစံကဘလို့ဖြစ်မလဲစိတ်တက်ကြတဲ့အချိန်မှာဘလို့မျိုးနေတက်လဲပေါ့နော်အာသဘောကျတဲ့အကောင်လေးပုံစံကျတော့အလိုယောက်ျားပီတာတဲ့ပုံပေါ်အရန်ချောတာမဟုတ်ဘူးယောက်ျားရုပ်လေတချို့ကျတော့အဲ့လိုမိမချောချောတာရှိရဲ့လေအကြီးကအဲ့လိုမျိုးယောက်ျားရုပ်မျိုးပြီးတော့အဲ့လိုအာနည်းနည်းမဆာလုံးဝများကြည့်သွားတာအဲ့လိုမျိုးလေးသဘောကျမိရပါတော့အဲ့ပြီးတော့အဲ့ဟိုဟာစိတ်ညစ်ကျတော့စိတ်ညစ်လို့ရှိရင်ဒီလိုပဲအပြင်ထွက်လိုက်တယ်အပြင်ထွက်ပြီးတော့ရှောက်သွားလိုက်တယ်တကယ်ချင်းနဲ့တွေ့ရဖြစ်ဖြစ်ပေါ့နော်ခါကြရင်လည်းအခန်းထဲအောင်းတာလို့အဓိကကတော့ဟိုကိုအဆင်ပြေတယ်လို့လေးနေလိုက်တာစိတ်ထဲကျတာပြန်ပြီးတော့ပျောက်မယ်လို့ထင်တယ်နော်ဟုတ်ကဲ့အမအဲ့တော့ထက်တူကြတာအမမင်းကတတာမင်းကတတာတော်တော်ကျွန်တော်တတူကြတယ်ပြီးတော့ဖတ်တင်ကြတာစားလေးလျှော့ပါเนาะโอเคအဲ့တော့တချင်းလေးတွေလည်းကြိုက်ပါတယ်ဆိုပြီးပြောထားတယ်အဲ့တော့နောက်ထပ်မေးခွန်းလေးတစ်ခုထပ်ပြီးသွားကြပါတယ်ဒီနေ့တင်ထားတဲ့ post အောက်က comment လေးပါပဲရွံပွင့်ဖြူဆိုတဲ့အကောင့်ကမိထားလေးပေါ့เนาะသူကစိတ်ကူးထဲကမင်္ဂလာပွဲလေးကြောင်းပြောပြပါကျန်တာအကုန်သိနေလို့မမေးတော့ဘူးเนาะတဲ့ KK Mo တဲ့ K Family ဆိုပြီးတော့ဒါလုံးဝ fan sit တင်တယ်เนาะအကောင့်မှာခါလေးသိပါရွံပွင့်ဖြူဆိုတာ तू က we love KK Mo admin ဩယော KK အဲ့ဟိုကျင်းတတ်တဲ့သချင်းစာထွက်တယ် KK Mo ဆိုတာဘယ်သူမှတော့သတိမထားဘူးတဲ့ तू ကအဲ့တည်းအားပေးတယ် तू ကဆိုတော့ဟိုအိမ်မှာလက်တစ်ခါလေးလာလဲတယ် तू အဲ့လိုမျိုးလေတစ်ခါလေးအဲ့လိုမျိုး तू တငယ်ချင်းနေနဲ့ဆိုတော့စေကူးတဲ့ကမင်္ဂလာပွဲရကြကေကေကအဲ့လိုပေါ့ဟိုခရီးရန်ဆိုတော့လေအဲ့လိုမျိုးပေါ့ဖျားเจ้าမှာပဲပေါ့နော်ဖျားเจ้าမှာလှလာပါပါလေးပန်းနေအများကြီးနဲ့အဲလှလာပါပါလေးအဲ့လိုဆိုရင်ရပါပြီဟုတ်ကဲ့တိတ်လို့ပါမကြည့်ပါဘူးလေလာခဲ့မယ်နော်ဖဲ့မယ်ဟုတ်ကဲ့အဲဒီနေ့ post out မှာ A theory mon ဆိုတဲ့အကမိထားလေးဖတ်ပြခြင်းပါတယ်အမရေးတဲ့ force strike ခေါ်နေရမရဘူးတဲ့မကေကေမို့မေးပြပါတချင်းနေဆိုတဲ့အခါမှာကိုယ့်ရဲ့ vocal ကိုဘယ်လိုထိမ့်ပါတလဲတဲ့နောက်ဘယ်လိုလေ့ကျင့်ဖြစ်လဲပေါ့နော်အမြဲတမ်းနောက်အဆိုတော်ဖြစ်အောင်မနေတဲ့ဘယ်လိုမျိုးစ조사ခဲ့ရတာရှိလဲတဲ့အမြဲတမ်းအားပေးနေပါတယ်ကြောမသွားပါနဲ့ဆိုပြီးတော့ရေးထားပါတယ်ရှင်တော့အမရဲ့ vocal ကိုအမဘယ်လိုထိမ့်လဲနောက်အတန်ကိုပေါ့နော်ကိုဒီတချင်းထည့်ဖို့အတွက်ရောဆိုဖို့အတွက်ဆိုဘယ်လိုဟိုလေ့ကျင့်လဲပေါ့နော်အဲ့ဒါလေးသိချင်ပါအဘခုနကပြောခဲ့သလိုပဲဟိုတချင်းတစ်ပုတ်ဟိုကို recording ဝင်တော့မယ်ဆိုရင်တော့နှစ်ပတ်လောက်တော့အချိန်ပေးတယ်အဲ့ဒီကိုပြီးတော့အဲ့လိုပေါ့အာဘယ်လိုပြောမလဲဒီအတန်ဟိုပေါ့လေဟိုဥမာချင်းစုကန်ဒီပွဲတွေပါလေဆိုလို့ရှိရင်ရေခဲကြီးလုံးဝမတောက်ဘူးတခါလေအရန်တောက်ချင်မှဆဲခါတခါပဲအရန်ပင်မမှာအရန်ပူမှာပဲအဲ့လိုတောက်ချပိုက်တာရှိတယ်တောင်းတောင်းဆိုအဲ့လိုမျိုးရေခဲကြီးမတောက်ဘူးတချင်းစုကန်ဒီဆိုအဲ့လိုမျိုးရှင်နွေးလေးရရင်နွေးလေးတောင်းပြီးတော့လို့ပေါ့ပြီးတော့အဲ့လိုမျိုးတချင်းစုကန်ဒီမှာအစီတွေပိုင်းမစားဘူးကျန်တဲ့ချိန်တွေတော့စားတယ်ဟုတ်ကဲ့မအဲ့တော့အမအနေနဲ့စူးစားခဲ့ရတဲ့အပိုင်းလေးဟောတာလေးလည်းပြောပြပါဟုတ်ကျိုးစားခဲ့ရတာတော့တော်တော်ကြာပြီကြာပြီဆိုတော့အဲ့လိုပေါ့ဟိုဘယ်လိုပြောမလဲ7နှစ်ကျော်ပြီနော်ဟုတ်တယ်77ဟုတ်တယ်ဆိုတော့ဟိုတမဲတကယ်တမ်းစပြီးတော့မှကျိုးစားတာတော့ဒီဟိုပေါ့ကျင်းတ်တယ်ပေါ့နော်ကျင်းတ်တယ်တခြင်းလေးထွက်တဲ့အချိန်ကနေစပြီးတော့ကျိုးစားလာတာပေါ့ဆိုတော့လွန်ခဲ့တဲ့၄နှစ်လောက်၃နှစ်လောက်ကပေါ့နော်အဲ့ဒီထက်ကျိုးစားလာတာဒီအခွေတခွေထွက်ဖို့ဆိုတာလည်းအခုခေတ်မှာဘာပဲပြောနော်တင်းကိုရာနဲ့ချီပြီးကုန်းတာဆိုတော့ဒီကဒီဟိုပေါ့ငွေကြေးပိုင်းကဟိုဘယ်လိုပြောမလဲပတ်စံဆုရတာပေါ့နော်ဆုတော့အချိန်နေနေတော့ကြာအချိန်ယူရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါအဲနောက်ထပ်ကောက်ပိုင်ရှင်မိထားတာရှိပါတယ်မနေ့တုန်းကတင်ထားတဲ့ဒီ post out မှာ comment တွေဖြစ်ပါတယ်လင်းညူဆိုတဲ့ကောက်ပိုင်ရှင်ဖြစ်ပါတယ်ရှင်မင်္ဂလာပါတဲ့ခသစ်ပြမြအမအများကြီးတဲ့မက္ကီရဲ့တချင်းတိုင်းခန်းစားချက်ပါပြီးတော့အသက်ဝင်နေတယ်တဲ့ဒီတော့ဘယ်လိုမျိုးခန်းစားချက်တွေနဲ့သိဆိုလဲဆိုတာသိချင်တယ်ပေါ့နော်မက္ကီရဲ့ကြီးမားတဲ့ဘဝအိမ်မက်တွေကိုလည်းသိချင်တယ်ကိုကပြန်ပြီးတော့ crash ဘူးတဲ့သူရှိလားဆိုတာလည်းသိချင်တယ်စာရှည်သွားလို့ရှင်တောင်းပန်ပါတယ်အမမများနဲ့မက်ကီကိုအစင်အားပေးလျက်ပါဆိုပြီးပြောထားပါတယ်။တချင်းတိုင်းခံစားချက်ပါတယ်ဆိုတော့ခုနကကတခြားလေးပြပြခဲ့တယ်ဆိုတော့အဲနောက်တစ်ခုကကြီးမားတဲ့ဘဝရဲ့အိမ်မက်တွေရှိတာတဲ့။ဟုတ်။အာကိုလူတယောက်ချင်းစီမှာသူ့ရဲ့အိမ်မက်ကိုစီရှိကြတယ်ပေါ့နော်။ကေကေကြတော့အဲ့လိုမျိုးငငယ်လေးတွေကစိတ်ကူးရင်နဲ့အိမ်မက်ကကြတော့အဲ့လိုပေါ့
ဟိုအဆူရောဖြစ်ချင်တာအဆူရောတော့မှအဲ့လိုပေါ့နော်အဲ့လိုမျိုးပြိတက်ကပြိတက်တွေချစ်ပြီးတော့မှပြိတက်လက်ခံတဲ့အဆူရောပေါ့နော်အဲ့ဒါငယ်လေးတွေဖြစ်ချင်တာပေါ့နော်အခုလည်းအဲ့လိုဖြစ်ဖို့တာကွာဟိုစူးစားနေတယ်ပေါ့ဟုတ်ကဲ့အခုဆိုရင်တဖြည်းဖြည်းနဲ့အကောင့်ထဲပေါ်လာပြီလို့ပြောလို့ရတယ်ပေါ့နော်နောက်တစ်ခါကိုကပြန်ပြီးတော့ crush ဘူးတဲ့သူရှိလားတဲ့ရှိလားရှိလားဆိုငယ်တုန်းကတော့ရှိတော့ကျောင်းမှာပေါ့အဲ့လိုမျိုးကိုရီးယားကိုရန်ဆိုသူတို့က10တန်းကိုရီးယားကိုရီးယားကိုရီးယား10တန်းသူတို့ကကဘာမကြေးပါထွက်ဆူရယ်လေထွက်ဆူရင်ကိုရီးယားဒီဘက်ခံရငယ်ချင်းတွေငေးငေးတာမကြည့်နေလားအရှင်မရတက်ဆိုင်လို့ကြည့်နေလားအာမကြည့်ဘူးဟောဟောပြောမယ်ဆိုလို့ရှိရင်တော့ crash ဘူးရယ်ဆိုတာတယောက်တော့မဟုတ်ဘူးပေါ့နော်ကိုကြီးတွေပေါ့အဲ့လိုရှိတာဟုတ်ကဲ့ရပြီတဲ့နော်အဲ့တော့နောက်ထပ်မိကွန်လေးတစ်ခုဆက်သွားကြမှာတယ်ဒီမှာကတော့တော်တော်အားပေးနေတယ်ဆိုတဲ့အကြောင်းမိကွန်နေတော့တွေ့ရပါတယ်တကယ်ကိုချစ်ပါတယ်ပရိသတ်တွေအားပေးနေပါတယ်ပြီးတော့ selfie phone နေလည်းမနှဲဘူးပေါ့နော်တကယ်ကိုကျေးဇူးတင်ပါတယ်ရှင်အဲ့တော့ဒီထဲကမှမနှဲရတင်ထားတဲ့ poster က comment လေးပါသူကတော့မိကွန်လေးထက်ပေါ့နော်သူပြောထားတာလေးကတော့ခင်ခင်ဦးဆိုတဲ့အကောင့်ကမေးထားလေးပါခေတ္တပြုံမိမမင်္ဂလာပါတဲ့သမီးချောလေးများရေတဲ့အန်ဒီကသမီးကေကေမိုးရဲ့ပြိသက်ပါကွဲတဲ့အတန်လေးကိုအရန်ကြိုက်ပါတယ်တဲ့အန်ဒီရတဲ့အခုကိုဝင်းကြီးနဲ့ဆိုတော့ကိုဝင်းကြီးပေါ့နော်ကိုဝင်းနဲ့ပေါ့နော်ကိုဝင်းနဲ့ဆိုတော့အမှတ်တရလေးပြောကြားပေးဖို့မျှော်လင့်ပါတယ်ဆိုပြီးတော့ဒါလေးပဲပြောထားတာပါသူအမှတ်တရလေးလည်းဖြစ်သွားအောင်လို့ပေါ့နော်သူကအားပေးနေပါတယ်တဲ့ကဲပါအာဒီကိုအားပေးရတဲ့ကျေးဇူးများကြီးတင်ပါတယ်အာအာရှိရဲ့အစားအစာတွေအများကြီးစားပြီးတော့မှကျေးဇူးမမနဲ့အာနေနိုင်ပါစေကျောင်းမွေးနဲ့မူဖားနိုင်ပါစေဒုတိယနေ့ဆုတောင်းပေးလိုက်ပါတယ်ဟုတ်ကဲ့ပါဟိုမင်းဆက်ဖီဆက်ဖီတွေကလေမိမိတို့ဒီနေ့တင်ထားတဲ့ post မှာ comment ပေးရမှာပါနော်မနေ့က post ဒီမှာနေရဆိုတော့လေမြန်မြန်လေးပြောင်းလိုက်ပါတော့ကိုအချိန်လေးရတော့အဲအခုဆိုလို့ရှိရင်ဝိရအစီအစဉ်ကအချိန်လေးရလေဖြည်းဖြည်းနဲ့ပြည့်သွားပြီပြီးတော့ project တွေအများကြီးကလည်းတောင်းဆိုထားတဲ့သချင်းနှားထောင်ခြင်းပါတချင်းလေးဆိုပြပါဆိုတော့ surprise season လေးကတော့သချင်းဆိုပြမှာဖြစ်ပါတယ်ဒီတော့အခုအဲဝိရရဲ့တက်ဆက်နေတဲ့ကဏ္ဍလေးကတော့အချိန်ပြည့်သွားပြီသွားလို့ရှိရင်သချင်းလေးနဲ့နှုတ်ဆက်ပေးမှာဖြစ်ပါရှင်ကျေးဇူးအားပေးနေကြပရိသတ်များအားလုံးကျေးဇူးထူးအပ်တင်ရှိပါရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ရမှာရှိပါသေးရဲ့နော်ဟုတ်ပါတယ်ဒီကနေ့အစီအစဉ်ကိုအချိန်ပေးပြီးတော့ကျေးဇူးပေးကြတဲ့ပရိသတ်တွေကျေးဇူးတင်ရသလိုပဲဒီကနေ့အစီအစဉ်အတွက်ပေါ့နော်ကစ်တပြုံမီ3ရောင်းအတွက်အဝင်စားပိုင်းနဲ့ပတ်သက်ပြီးတော့ဗမုပိထတာကတော့ MDS မြန်မာမှာပဲဖြစ်ပါတယ်အခုလိုစင်မြန်းပေးရအတွက်လည်းကျေးဇူးထူးအပ်တင်ရှိပါရှင်ကျေးဇူးတင်ပါတယ်ဒါမျိုးတို့ပြောနေကြတိုင်းပဲမျိုးတို့ရဲ့ကစ်တပြုံမီ page ကိုလည်းအလဲလာပါအလဲလာလို့လည်းဒါပရိသတ်တွေအားမျိုးတို့ရဲ့ post အောက်မှာအများကြီး selfie comment လေးပေးထားလဲတွေ့ပါတယ် link လေးတွေကိုလည်းဝင်ပြီးတော့ကြည့်လို့ရပါတယ်ပြုံးလေး link ကိုလည်းဒါ Facebook page မှာတင်ထားဖြစ်တဲ့အတွက်ပရိသတ်တွေအတွက်အဆင်ပြေပါပါဒီနေ့တော့ဒါမျိုးတို့အတူတူပေါ့နော်မကေရဲ့တခြင်းလေးကိုခံစားပြီးတော့နားဆင်လိုက်အောင်ပါနော်ဆက်ပါရှင်ဟုတ်ကဲ့ပါကားတံရတွေအပြင်းနေကျမကိုလမ်းပြမဲ့သူမရှိပါမဲ့လမ်းလေးခင်ထားတဲ့ကျမကအင်ဒရီတွေမဲ့တဲ့ကျမကငွေတွေမဖူးတဲ့ကျမမှချင်ရမဲ့သူမရှိပါမဲ့အသေးလေးကိုယ်ဘူးတဲ့ကျမရဲ့တဲ့အကုန်တံရတွေနဲ့လူတွေမသိတဲ့လမ်းရဲ့ကြောင်းလေးတွေမှာချိန်ငိုခဲ့မှုတဲ့ကျမရှင်တဲ့နာကျင်စရာတွေလည်းရှိပါတယ်ကျမကြောင့်နောက်ဆက်ဖြစ်သွားတဲ့သိချင်ရတဲ့သူလည်းရှိတယ်